1 number 2 လောက်မခက်ဘူးနံပါတ်3ကနံပါတ်2ထက်လွယ်တယ်နံပါတ်2ကအခက်ဆုံးနံပါတ်3ကတော့နံပါတ်2လောက်မခက်ဘူးအခုနံပါတ်3ကိုပြပြမယ်နော်ဟိုမရတာရှိလို့ရှိရင်လည်းလေဟိုမေးကြနော်နားမလဲတာရှိရင်လေတခါတည်းဒီမှာဟောမဖြစ်ခင်မှာမေးလို့ဒါပြီးရင် force ကိုတွားတော့မယ် force တွားပြီးရင်force က momentum ရယ်နောက်ပြီးတော့ moment ရယ် moment ထိသင်ပြီးသွားလို့ရှိရင်အဲ့ဒါ course ကဟိုဟာတွေက kinematic ကကုန်တော့ဖြစ်သွားပြီနော် kinematic ကပြီးတော့ဖြစ်သွားပြီအဲ့ဒီကြရင် kinematic အားလုံးကိုစုပြီးတော့မေးခွန်းတစ်ခုပြန်လုပ်ရမယ်အဲ့ဒီကြတော့တနားရီမေးခွန်းမလုပ်တော့2နာရီမေးခွန်းလောက်သွားမယ်တနားရီခွဲ2နာရီမေးခွန်းလောက်သွားမှအကုန်စုံလုံးမေးလို့ရနော်ကဲကြည့်အောင် number 3ကိုကြည့်မယ် here is the distant time graph for a car journey ကားတစ်စီးရဲ့ journey ကို distant time graph နဲ့နော်တေချာကြည့်နော် speed time graph မဟုတ်ပါဘူး distant time graph ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ slope နဲ့ပြထားတာတွေအကုန်လုံးက constant velocity ဖြစ်ပါတယ်အဲ့တော့ပထမဦးဆုံး use it to calculate အဲ့ဒါကိုသုံးပြီးတော့ graph ကိုသုံးပြီးတော့ calculate အောက်မှာတွက်ပေးပါတဲ့ A က the speed for the first hour ဆိုတာပထမတနာရီအတွက် speed ကိုပြောပြပါတဲ့ speed ဘယ်လောက်လဲတဲ့ပြောထားတာဟုတ်လားအဲ့တော့ပထမတနာရီဆိုတော့ speed ကိုလိုချင် distance ကို time နဲ့စွမ်းအောင်လို့ပြောထားတဲ့အတွက် speed ဘယ်လောက်လဲသိချင်ရင် time ကတနာရီလို့ပြောထားတယ်တနာရီနဲ့စားပေးရမယ် distance ဘယ်လောက်ရောက်သွားတယ်လဲဆိုတာကိုပထမတနာရီအတွင်းမှာရောက်သွားတဲ့ distance ကိုတွက်ကြည့်လိုက်ပါဘယ်လောက်ရောက်လဲဆိုတော့ 100 ကအောက်နှစ်ကွက်မှာဆိုတော့80ကီလိုမီတာနဲ့ပေးထားတယ်ဆိုတော့80ကီလိုမီတာပေါ့အဲ့ဒီတော့နံပါတ် A က speed is equal to 80 by 1 hour 80 kilometer by 1 hour equal to 80 kilometer per hour ပြီးသွားပြီဒါပဲဟုတ်ပြီနော်နံပါတ် A ရဲ့အဖြေက80 kilometer per hour ရပါလိမ့်မယ်ဘာကြောင့်လဲဆိုတော့တနာရီအတွင်းမှာရောက်သွားတဲ့ခရီးက80 kilometer ရောက်တယ်လို့ပုံမှာပြထားတဲ့အတွက်ကြောင့်ပါဒါကြောင့်မလို့နံပါတ် A ဒီလိုလေးရေးပါတခါတဲ့ SPEED speed is equal to 80 by 1 equal to 80 kilometer by 80 kilometer per hour လို့တခါတဲ့ရေးလိုက်ပြီးပါတယ်ဘာမှထွေထွေရေးပြနေစရာမလိုပါဘူးဟုတ်ပြီနော်ဒါမှမဟုတ်ရင် distance d is equal to 80 kilometer time is equal to 1 hour speed v is equal to 80 by 1 equal to 80 kilometer per hour ဒီလိုတွက်လဲရပါတယ်တူတူပါပဲဘယ်လိုတွက်တော့နံပါတ် B ကြည့်အောင် B ကဘာပြောထားလဲဆိုတော့ the greatest speed လို့ပြောထားတဲ့အတွက် speed အားလုံးကိုလိုက်ကြည့်ရမယ်ဘယ်လို speed တွေကိုလိုက်ကြည့်ရမလဲဆိုတော့ slope ဖြစ်နေတဲ့ speed တွေကိုလိုက်ကြည့်ရမယ်ဘယ် slope ကအမှတ်ဆုံးလဲဆိုတာကြည့်လိုက်ပါ steeper ဘယ်ဟာအဖြစ်ဆုံးလဲဆိုတော့2 hour နဲ့3 hour ကြားမှာ steeper အဖြစ်ဆုံးဖြစ်ပါတယ် 3.5 hour နဲ့5 hour ကြားမှာကနည်းနည်းရော့ပါတယ် speed ကအလေအလတ်ကကြတော့0 to 1 hour အလေအလတ်ဖြစ်ပါတယ်အဲ့တော့ steeper အဖြစ်ဆုံးကိုကြည့်တဲ့အခါ2နာရီကနေ3နာရီကြား2 to 3 hour 2 နဲ့3 hour ဆိုတော့1 hour ပဲကြာပါတယ်ဘာဖြစ်လို့လဲ3 hour တွေက2 hour နှုတ်1 hour time က1 hour ဖြစ်ပါတယ် distance ဘယ်လောက်ရောက်သွားလဲဆိုတော့80ကနေပြီးတော့စပြီးတော့ဘယ်အထိတက်သွားလဲဆိုတော့210အထိတက်သွားပါတယ်80ကနေ210အထိတက်သွားတယ်ဆိုတော့210 minus 80အဲ့လိုသွား210 minus 80 210 minus 80ဆိုရင်သူသွားခဲ့တဲ့ distance တနာရီအတွင်းသွားခဲ့တဲ့ distance ရပါလိမ့်မယ်ကဲအဲ့ဒါကိုတွက်မယ်နံပါတ် B greatest speed ဟုတ်လား greatest speed ကိုလိုချင်ရင်ပထမဦးဆုံး distance ကိုအရင်တွက်မယ်210ဘယ်ကနေစတက်တာလဲ80ကနေစတက်တာပါ minus လုပ်လိုက်ပါ130 kilometer ရောက်ပါတယ် time ကကြတော့2 hour to 3 hour ဆိုတော့3 minus 2 equal to 1 hour ဖြစ်ပါတယ်
I do greatest speed equal to 130 divided by 1 equal to 130 kilometer per hour. Number 3. Number 3 are the average speed of the car for the whole journey. Whole journey to average speed. Average ဆိုတဲ့သဘောကိုအခုနည်းနည်းလေးချက်ပြောပြမယ် average ဆိုတဲ့သဘောကိုရောနေမှာဆိုလို့ပြောပြတာပါ speed တစ်ခုနဲ့တစ်ခုမတူတဲ့အတွက်ပထမ speed ဒုတိယ speed တတိယ speed အဲ့ဒါတွေကိုပေါင်းပြီးတော့လောက်ရမှာလားမဟုတ်ပါဘူး total distance ကို total time နဲ့စားပါဥပမာဒီကနေမန္တလေးကိုသွားတယ်မိုင်380ရှိတယ်လမ်းမှာကြိုက်တယ်လို့မောင်းကြိုက်တဲ့နေရာမှာထမင်းဝင်စားကြိုက်တဲ့နေရာမှာရက်ခဏတစ်ဖြုတ်ရက်ဟုတ်လားဖြည်းဖြည်းမောင်းတဲ့နေရာလည်းရှိမယ်မြန်မြန်မောင်းတဲ့နေရာလည်းရှိမယ်ဘယ်လိုပဲဖြစ်ဖြစ်ကီလိုမိုင်380ကို10 နာရီနဲ့သွားတယ်ဆိုလို့ရှိရင် total distance ကမိုင်380စုစုပေါင်းကြာခြင်းက10 နာရီ380ကို10နဲ့စားဟော37 မိုင် per hour ရတယ် average speed ဒီတနာရီကို38မိုင်နှုန်းနဲ့မောင်းသွားတာဖြစ်ပါတယ်လို့ပြောလိုက်ရင်ပြီးပြီဒီတစ်ခုချင်းကြည့်စရာမလိုတော့ဘူးအဲ့တော့ total distance မိုင် total time ဖြစ်တဲ့အတွက် total distance ကစုစုပေါင်းကီလိုမီတာ300ရောက်ပါတယ် total time က9 နာရီကြာပါတယ်ဒီခီးတစ်ခုလုံးမှာရက်တာနားတာတွေပါအကုန်ပါပါတယ်ရက်တာတွေရှိတယ်နော်တနာရီနဲ့2 နာရီကြားမှာရက်နေတာပါတဲ့ Forrestal မြင်းတွေပေးထားတယ်ပြီးတော့3 နာရီနဲ့3 နာရီခွဲကြားမှာရက်နေတာပါအဲ့ဒါခဏနားတဲ့အချိန်တွေဖြစ်ပါတယ်အဲ့ဒီဟာတွေပါအကုန်ပါပါတယ် total time ပြီးရင် total distance က300ပဲရောက်ပါတယ်အဲ့300ကိုကီလိုမီတာ300မှာရက်သွားတယ်အမြင့်ဆုံးနာရီက9 နာရီဖြစ်ပါတယ်အများဆုံးနာရီကအများဆုံးရောက်တဲ့ distance က300ဖြစ်ပါတယ်ဒါကြောင့်မလို့ total distance by total time average speed ထွက်လာပါပြီကောင်းပြီအဲ့တော့ average speed ကိုတွက်မယ်ဆိုလို့ရှိရင် total distance equal to 300 kilometer total time 5 hour ကောင်းပြီ average speed equal to 300 by 5ဒီလိုတွက်လိုက်ရင်ရပါတယ် average speed ဆိုတာ v bar လို့ရေးပါတယ် v ကိုအပေါ်က bar လေးထည့်ထားတာ v ကရိုးရိုး speed ပါခရီးတစ်ခုချင်းကြားတဲ့ speed ဟုတ်နော် partially speed အမမို့ particularly ဟုတ်လားနော် v bar ဆိုတာကတော့ the whole journey အတွက်ဖြစ်ပါတယ် v bar average speed equal to 60 km per hour ရပါတယ်ဒါပဲနံပါတ် C ပါတွက်ထားတာလေးကူးခြင်းပြီးရင်ကူးပါရပါတယ်အခု D သွားကြည့်အောင်နံပါတ် D ပါမေးထားလဲကြည့်အောင်နံပါတ် D ကsorry E ကမှားပြီးတွက်လိုက်တယ်နော် D နဲ့ E နဲ့မှားသွားတယ် sorry ပါအခုတွက်လိုက်တာကို E လို့မှတ်ထားလိုက်ပြီးတော့ C လဲကြံရင်ခဲ့တယ်ပေါ့ဆရာဒီဘက်ကဟာတွေကိုပဲပြောသွားမိတယ်ခဏလေး A ရ C ရ E ရသုံးဖို့ပြောသွားမိတယ် B ရ D ရကြံရင်ခဲ့တယ်ပဲကြည့်အောင်ရှေ့ရဥစ္စာပြန်ကြည့်မယ်ဆိုတော့A ရ C ရ E ရသုံးဖို့ကိုပြောသွားတယ်အစင်လိုက်သွားမိပါတယ်အပေါ်အောက် A C E ပုံခုဖြစ်နေ B နဲ့ D နဲ့အခုပြောမယ် ACE သုံးဖို့ကိုပြောမိပါတယ် B နဲ့ D နဲ့အခုပြောမယ် B က the speed for the last hour last hour အတွက် speed လို့ပြောတယ် last hour ဆိုတော့3 နာရီခွဲကနေ9 နာရီအထိပေါ့အဲ့ဒီကြားထဲမှာလို့ပြောတာဟုတ်ပြီနော်အဲ့ဒီကြားထဲမှာရှိတဲ့ speed ကတူတူပဲ constant speed ပဲဘာဖြစ်လို့လဲမြင်းချောင်းကတစ်ဖြောင်နဲ့သွားတယ်ဒါကြောင့်မလို့3 နာရီခွဲနဲ့9 နာရီကြား distance ကိုယူအဲ့ဒီရဲ့ time နဲ့ဘာလို့စားပေးရမယ်3 နာရီခွဲနဲ့9 နာရီကြားဆိုတော့1 နာရီခွဲကြာတာပေါ့ 1.5 hour ပေါ့ဟုတ်ပြီနော်ကောင်းပြီအဲ့ဒီရဲ့ distance ဘယ်လောက်ရောက်လဲကြည့်အောင်230ကနေ300အထိရောက်သွားတယ်စုစုပေါင်း90 km ရောက်ပါတယ်1 နာရီခွဲကြာပါတယ်ကောင်းပြီအဲ့တော့ B အတွက်တွက်အောင် B အတွက်က distance
300 210ကိုနှုတ်ပါရောက်တဲ့ကီလိုမီတာ90ကီလိုမီတာရှိပါတယ် time ကိုတွက်မယ် time က9နာရီတည်းက 3.5 hour ကိုနှုတ်လိုက်ပါ 1.5 hour ရပါတယ် 1.5 hour တော့ 3/2 hour လဲတူပါပဲအဲ့တော့မှ speed ကိုတွက်မယ်ဆိုရင် distance ကို time နဲ့စားတော့ 90 divided by 3/2 အဲ့လို divided ကို multiply ပြောင်းမယ်ဆိုရင်ပြောင်းပြန်လှန်ပေးရပါတယ်အောက်ကရှိတဲ့ friction ကိုပြောင်းပြန်လှန်ပေးရတယ် 90 multiply by 2/3 ဖြစ်သွား3 တလီ3 3လီ3ညဘယ်လောက်ရလဲ 3/2 hour နော်90ရောက်တယ်ဆိုတော့တနာရီခွဲကြာတယ်90တနာရီခွဲ 2/3 60တနာရီကို60နာရီဝက်ကို30 90မှန်ပါတယ်60 km/h ဒါပြီးသွားပါပြီကဲ B ပြီးရင် C ကိုကြည့်ရတော့မယ် B C D D ကိုကြည့်ရတော့မယ် D ကဘာလဲဆိုတော့ the lowest speed အနှိမ့်ဆုံး speed ကိုပြောပါအနှိမ့်ဆုံး speed ကဘယ် speed ဖြစ်မလဲပထမဆုံး speed ဆရာတို့ရှာထားပြီးပြီ80 km/h ပါ second speed ရှာထားပြီးပြီ130 km/h ပါဟုတ်ပြီနော် last hour မှာ60 km/h ပါ3ခုမှာအနှိမ့်ဆုံး speed ဒီပါလဲအနှိမ့်ဆုံး speed က B ရဟာပဲပြန်မေးထားတာ greater speed နဲ့ lower speed အနှိမ့်ဆုံး speed ကဘယ်လောက်လဲ60 km/h ဖြစ်ပါတယ်ဒါကမောင်းနေတဲ့အချိန်ကိုပြောတာတကယ်လို့ရက်တာတွေပါထည့်ပြောရင်အနှိမ့်ဆုံး speed က0 km/h လို့ပြောနော်သူကမောင်းနေတဲ့ speed ကိုမေးတာဖြစ်တဲ့အတွက်အနှိမ့်ဆုံး speed ဒီ60 km/h လို့ရေးလိုက်ရင်ပြီးပါအနှိမ့်ဆုံး speed ဒီ60 km/h ဟုတ်ပြီနော်အဲ့တော့အရှိဟာကူအောင်မလားဆက်ပြန်ပြောပဲ A ရယ် C ရယ် E ရယ်ပြီးတော့မှ BD ပြန်လာအဲ့ဒါဆရာတစ်ဖက်တည်းကြည့်လိုက်လို့နော် C ရ B ရယ် C တွေကိုမကြည့်လိုက်ဘဲနဲ့တစ်ဖက်တည်းကြည့်လိုက်ကဲကူးမယ်ဆိုချက်ကူးထားပါကူးပြီးလို့ရှိရင်အခန်းအသစ်သွားအောင်ဒီနေ့အခန်းအသစ်လေးသွားမှာ force နဲ့ပတ်သက်တာတွေသွားမယ် Newton law နဲ့ပတ်သက်တာတွေသိမယ်ကိုရန်10တန်းတက်ပြီးသားလူတွေကြတော့ Newton law တို့ဘာလို့ first law တို့ second law တို့ third law တို့ကြက်ချီတက်ပူးပါလိမ့်မယ်ဒီထဲမှာလည်းအဲ့ဒီ law တွေကိုပဲသင်ပါဒါပေမဲ့ definition ရေးပုံသားပုံလေးတွေကတော့မတူကြပါဘူးဟုတ်ပြီနော်ဒါပေမဲ့ဘယ်ဟာဖြစ်ဖြစ်ပါဒီသူ့ရဲ့ logic ကဒါပါပဲဘာနဲ့ရေးတူတူပါပဲအဓိကကတော့နားလည်ဖို့အရေးကြီးပါတယ်ဒီဟွာတွေကတော့ကိုရန်10တန်းဗမာကျောင်းမှာတော့ definition တွေကိုအတိအကျတော်တော်အရေးထားပါဘာကြောင့်တို့ကအရေးထားတယ်လဲဆိုတော့ definition ကနည်းနည်းလေးမှားတာနဲ့ပါဖြစ်သူ့ရဲ့ law တစ်ခုလုံးကအဓိပ္ပာယ်ကောက်လွဲသွားစရာတွေဖြစ်မှာဆိုလို့သူက definition ကိုအတိအကျကြက်ပြီးရေးခိုင်းတာနော်ဒါပေမဲ့ဒီမှာကြတော့နားလည်တယ်လို့ရေးလို့ရပါတယ် sentence မှန်တယ်သူ့ရဲ့ဆိုလိုရင်းအဓိပ္ပာယ်မှန်ကန်တယ်ဆိုလို့ရှိရင်အမှတ်ရ
ကဲအဲ့ဒါဆိုရင်ဆရာတို့သွားအောင်နော်အခန်းတစ်လေးသွားရအောင် ဟုတ်ကဲ့ပြောပါ နံပါတ်1က speak for the last hour ဆိုတော့4နဲ့5နဲ့ကြားတွေကအချိန်ကိုတွက်ပေးရမှာမဟုတ်လား တူတူပဲလေသမီး4နဲ့5နဲ့ဂျားတွေကအချိန်ကိုတွက်လဲအဲ့ဒီမြင်းချောင်းကြီးကတစ်ဖြောင်နဲ့ဖြစ်နေတဲ့အတွက် speak ကတူတူပဲထွက်မှာသိလားဒီတိုင်းပဲထွက်လိမ့်မယ်ဒီမြင်းချောင်းကို slope တစ်ခုပေါ့ကွာသမီးရယ် slope တစ်ခုရှိတယ်မလား slope တစ်ခု4နဲ့5နဲ့ဂျားကြတော့သမီးဘာလဲဆိုတော့ဆရာဘာကြောင့်4နဲ့5နဲ့ဂျားကိုသမီးတို့ဘာကြောင့်တွက်မပေးလိုက်4နဲ့5နဲ့ဂျားမှာလေ4နာရီနဲ့5နာရီကတော့ okay တယ် distance ကြတော့ပြဿနာ distance ကဘာလဲဆိုတော့ကြားကြနေတယ်ယူရတာခက်မှာဆိုလို့သဘောပေါက်လား distance အတိအကျမရဘူးကွာဆရာပြပြမယ်ဒီလို4နာရီနဲ့5နာရီကြားထဲမှာဆိုလို့ရှိရင် distance အတိရတယ်ကွာအဲ့တိုင်းတွက်လဲရတယ်သမီးပြောလို့တွက်လို့ရတယ် distance အတိဆိုတာက4နာရီမှာ distance ကဘယ်လောက်လဲဆိုတော့240ကွတိဟုတ်လား ဟုတ်240ရှိတယ် 240နဲ့300နဲ့ဆို60မဟုတ်လားသမီး240ကနေ300အထိလေ4နာရီမှာ240ရောက်ပြီ5နာရီမှာ300ရောက်တယ်ဆိုတော့နှုတ်လိုက်လို့ရှိရင်60မရဘူးလားအဲ့ဒီကြားမှာကီလိုမီတာ60ရောက်သွားတယ်အဲ့ဒါကို1 hour နဲ့စားတော့60 km/h ဒါပဲပြန်ရတယ်သဘောပေါက်လားဟုတ်ဆရာတူတူပဲသမီး4နာရီနဲ့5နာရီကြားတွက်ချင်လည်းတွက်လို့ရတယ်ဆရာပထမကြည့်လိုက်တာကဒီမှာပုံကသေးနေတော့4နာရီမှာကွက်တိမရဘူးလို့ထင်လို့ဂျားတဲ့ကြနေတွက်ရတာခက်မှာဆိုလို့အတိသိတဲ့နေရာနဲ့နှမ်းပြီးတွက်လိုက်အဲ့ဒီ slope တွေကဘယ်နေရာမှာတွက်အဲ့ slope ကတန်ဖိုးကတူတူပဲ slope တစ်ကြောင်းနဲ့သွားတယ်ဆိုလို့ရှိရင်အဲ့ slope ကတန်ဖိုးကတူတူပဲဘယ်နေရာတွက်ဘယ်နေရာဖြတ်တွက်တူတူပဲနော်60 km/h ပဲရပါလိမ့်မယ်အဲ့တော့4နာရီနဲ့5နာရီကြားပဲတွက်လိုက်4နာရီနဲ့5နာရီကြားအတိရတယ်ဆိုအဲ့လိုအတိတွက်လိုက်လေဘယ်လိုတွက်မလဲ last hour တွက်မယ်ဆိုလို့ရှိရင် last hour အတွက်ဆိုလို့ရှိရင် distance is equal to 300 sorry အပေါ်ဥစ္စာဒီကောင်တွက်ရမှာမဟုတ်နော်ဒီကောင်ပါလေကိုကောင်1 hour ပဲတွက်လိုက်အဲ့ဒါလည်းလွယ်တယ်ကိုလွယ်သွားတာပေါ့ကွာဟုတ်တယ်မိလိုက်ရော distance ဘယ်လောက်လဲ300တဲ့ကဘာနှုတ်မလဲ240ကိုနှုတ်လိုက်60မရဘူးလား4နာရီမှာ240ရောက်တယ်9နာရီလည်းပြည့်ရောတနာရီလည်းကြာသွားရော300ကိုရောက်သွားတယ်300နဲ့240 60အချိန်ကတော့4နာရီနဲ့9နာရီဆိုတော့9နှုတ်4ပေါ့ equal to 1 hour ပေါ့ speed is equal to 60 divided by 1 equal to 60 km/h ဒါပဲဟုတ်ပြီနော်အဲ့လိုတွက်လိုက်ရတယ်ကဲဟုတ်ပြီကြည့်ကြရအောင်အဲ့လိုမေးတာကောင်းတယ်မေးအဲ့လိုမေးမှဒါမှဆရာလည်းလိုအပ်တာရှိလို့ရှိရင်ပြန်ပြောလို့ရတခါလေဆရာတို့လည်းဒီမှာသင်တန်းနဲ့လောတာတွေပဲရှိတယ်လောတဲ့အခါမျိုးတွေကြတော့နည်းနည်းကြော်သွားတာတွေပဲရှိတယ်အဲ့ကြလို့ရှိရင်ပြန်မေးလိုက်တဲ့အခါမှာပြန်ပြောပြလို့ရမှာအဲ့လိုမရှင်းမေးအဲ့လေးပြန်ကောင်းတယ်ဒါနော်မေးနော်မမေးပဲမနေနဲ့နားမလဲလိုက်ဘူးထင်ချက်ချင်းမေးပါကြည့်အောင် force နဲ့ပတ်သက်လို့ force က ma ဆိုတာသင်ခဲ့ပြီးပြီအခုက turning effect of forces force တွေရဲ့ turning effect ဟုတ်ပြီနော် turning effect ဆိုတာအားသက်ရောက်ရင်အရာဝတ္ထုတွေကတစ်ဖက်မှာ pivot တော့မဟုတ် fulcrum ဆိုတာထားမယ်ဆိုလဲချက်ပေါ့လဲချက်ရှိလို့ရှိရင်အားသက်ရောက်လိုက်ရင်အဲ့ဒီအရာဝတ္ထုကလဲသွားတယ်ဟုတ်ပြီနော်လဲသွားတယ်အဲ့လို turning effect ဘယ်လိုဖြစ်တယ်လဲဆိုတော့ဥပမာအဓိက turning effect ကဘယ်နေရာတွေမှာဖြစ်တယ်လဲဆိုတော့
ဘယ်နေရာတွေမှာဖြစ်ကြလဲဆိုတော့တကားပွင့်တဲ့အချိန်မှာဖြစ်ပါတယ်တကားပိတ်တဲ့အချိန်မှာဖြစ်ပါတယ်အဲ့ဒါ turning effect ပါဟုတ်ပြီနော်ကိုတွန်းလိုက်တဲ့ဘက်ကိုရွေ့မသွားဘဲနဲ့ဘာဖြစ်လဲသူ့ရဲ့တစ်ဖက်မှာတေးသေးချာချာပတ်တာနဲ့တွဲထားတဲ့အတွက်အဲ့ပတ်တာတွဲထားတာကိုမူတည်ပြီးတော့တကားလဲပြီးတော့ပွင့်သွား slide တို့ကြတော့ကိုဆွဲတဲ့ဘက်ကိုသွားပါတယ်အဲ့တော့ slide တို့ကြတော့ turning effect မဟုတ်ပါဘူးတဲ့ပဲသွားတာညာဘက်ကိုအားတက်ရောက်ရင် slide တို့ကြီးကညာဘက်သွားမယ်ဘယ်ဘက်ကိုအားပြန်တက်ရောက်ရင်ဘယ်ဘက်ကိုပြန်လာလိမ့်မှာပေါ့ဒါပေမဲ့ turning effect ကြတော့အဲ့လိုမဟုတ်ပါဘူးကိုအားတက်ရောက်လိုက်တာနဲ့တကားကိုတော့တဲ့တွန်းလိုက်တာပဲဒါပေမဲ့သူ့ရဲ့ pivot ရှိတယ်ပတ်တာတက်ထားတယ်အဲ့ပတ်တာဘက်ကိုစုံချက်အနေနဲ့ထားပြီးလဲထွက်သွားတာ clockwise anti clockwise လဲပါတယ် clockwise ဆိုတာနိုင်လက်တံပုံလဲတာ anti clockwise ဆိုတာနိုင်လက်တံပြောင်းပြန်လဲတာကိုပြောတာနော်နိုင်ဘယ်လိုသွားသလဲအဲ့လိုသွားတာကို clockwise လို့ခေါ်ပြီးတော့နိုင်လက်တံနဲ့ပြောင်းပြန်လဲရင် anti clockwise လို့ခေါ်ပါတယ်ကောင်းပြီအဲ့ဒါကို moment of a force လို့ခေါ်ပါတယ် force က moment turning effect ကြောင့်ဖြစ်တော့ moment အဲ့ဒါကိုခေါ်တာပါကြည့်ရအောင် a moment of a force figure 4.2 မှာ shows a boy who is trying to open the heavy door by pushing on it ဟုတ်လားအရန်လေးတဲ့တကားတစ်ခုကိုဘာလုပ်လဲပွင့်သွားဖို့အတွက်တွန်းနေတာ he must make the turning effect သူလုပ်နေတာ turning effect ပေါ့နော် of his force as big as possible သူ့ရဲ့အားကိုကြီးတဲ့ထက်ကြီးအောင်လုပ်နေတာဖြစ်ပါတယ် how should he push သူဘယ်လိုတွန်းတင်တယ်လဲ first of all နော် look for the pivot ကိုတေချာကြည့်ပါဘယ်နေရာမှာလဲချက်ကဘယ်နေရာမှာရှိတယ်လဲအဲ့ဒါကိုတေချာကြည့်ပါပတ်ထားပါလဲချက်နဲ့အဝေးဆုံးနေရာကနေတွန်းအဲ့ဒါပို့ပြီးတော့ဘာဖြစ်လဲအားနည်းနဲ့ဟိုဘက်မှာတွားပြီးတော့တက်ရောက်မှုက turning effect ကပို့ပြီးတော့အင်အားအကြီးဆုံးဖြစ်ပါတယ်လဲချက်နဲ့ဝေးလေအင်အားကြီးလေပါပဲအဲ့ဒါကိုဥပမာဘာနဲ့ပြရမလဲဆိုတော့စီဆောရင်ဘူးကြမယ်တချို့လဲကစားဘူးကြမယ်စီဆောနော်စီဆောကဘာလုပ်ထားလဲဆိုတော့စီဆောတစ်ခုကဒီအလဲမှာလဲချက်ထားတယ်လဲချက်ကိုတော့ဒါလေးနဲ့ပဲပြလိုက်ဒီဘက်မှာလူတယောက်ထိုင်နေဒီဘက်မှာလည်းလူတယောက်ထိုင်နေအားချင်းညီနေဘယ်ဘက်ကိုမှမလဲပါဘူးအားချင်းညီနေတဲ့ distance ကလည်းတူနေတယ်ဆိုရင်ဘယ်ဘက်ကိုမှမလဲပါဘူးဟုတ်ပြီနော်ကောင်းပြီအဲ့ဒီမှာအားချင်းတော့တူတယ်အလေးချိန်ချင်းတူတဲ့လူပဲတယောက်ကနည်းနည်းရှေ့တိုးပြီးထိုင်လိုက်အဲ့လိုနည်းနည်းရှေ့တိုးထိုင်လိုက်ပြီဆိုသူ့ရဲ့ turning effect ကနည်းနည်းသေးသွားပါလိမ့်မယ်ဘာကြောင့်လဲဆိုတော့ turning effect ကသေးသွားမယ်သူ့ရဲ့ turning effect ကကြီးနေပါလိမ့်နော်ဘာကြောင့်ကြီးသလဲဘာကြောင့်သေးသလဲအခုပြောပြပါမယ်သူ့ရဲ့ turning effect ကကြီးနေပါလိမ့်သူတို့နှစ်ခုကနှစ်ယောက်စလုံးက10 newton ပဲထားပါတော့နှစ်ခုစလုံးကပစ္စည်းနှစ်ခုစလုံးက10 newton ပဲထား10 newton နဲ့သွားတယ်ကြည့်ပါဒီ pivot နဲ့အကွာအဝေးဒါကိုသူ့ကို object 1လို့ပေးရင်သူ့ကို object 2လို့ပေးရင်ဒီကောင်က distance 1ဒီကောင်က distance 2ရှိပါတယ် distance 1ဒီ distance 2ထက်ကြီးနေပါတယ်အဲ့လို distance များလေ turning effect ကကြီးလေပါပဲအဲ့ဒီတော့ဘယ်ဘက်ကိုလဲမလဲဆိုတော့ဒီကောင်ကဒီလိုလဲသွားပါလိမ့်လဲမဲ့ပုံစံအဲ့ဒီလိုလဲသွားပါလိမ့်မယ်အဲ့လိုလဲတာကိုဘာလို့ခေါ်လဲဆိုတော့ anti clockwise လို့ခေါ်ပါတယ်
anti-clockwise ဆိုတာဘာလဲဆိုတော့ဒီလိုသွားရင် anti-clockwise ဒီလိုသွားရင်ဟုတ်ပြီနော်ဘာဖြစ်လို့လဲနိုင်လက်တံနဲ့ပြောင်းမြန်သွားနေပေါ့ကောင်းပြီဒီလိုသွားရင်ဒီကနေဒီလိုပြန်တက်တယ်အဲ့ဒါကို clockwise လို့ခေါ်ပါတယ်ဒါကို anti-clockwise ဒီကောင်ကြတော့ clockwise လို့ခေါ်ပါတယ်နိုင်လဲတဲ့ပုံနဲ့ပြောင်းမြန်လဲတယ်လို့သိလိုက်တာ ਨੇ အဲ့ဒါဒီ anti clockwise ဖြစ်ပြီးတော့နိုင်လက်တံအတိုင်းလဲရင် clockwise ပါအခုဒီကောင်ကဒီကိုအောက်ကိုကျလာပြီးတော့ဒီကောင်ကဒီလိုအပေါ်ကိုဘိန်းဖြုတ်တဲ့အခါဘိန်းကိုဖြုတ်ဖို့အတွက်နတ်မှာကားဘိန်းကိုဖြုတ်ဖို့အတွက်နတ်မှာသူကဘာလုပ်လဲဒီလှဲ့မဲ့နတ်မူလီကောင်းမှာ boss spanner အတီးကိုသူထည့်လိုက်တယ်ကားဘိန်းတက်ဖြုတ်မဲ့ဂွင်းကိုထည့်လိုက်ထည့်ပြီးတဲ့အခါမှာအဲ့ဒီဂွင်းကိုဘာထပ်ဆွတ်ပိုက်ထပ်ဆွတ်ဂွင်းတိုလေးဆိုလို့ရှိရင်လှည့်ရတဲ့အားသိမ့်မရှိတဲ့အတွက်ပိုက်ထပ်ဆွတ်လိုက်တယ်ပိုက်လုံးအရှိပြီးမှဟိုဘက်ကနေတာတာရဖိချလိုက်တာ ਨੇ ပါဖြစ်ကားဘင်းကအလိုလိုနေရင်လွယ်လွယ်ကူကူလေးကားနက်ကလွယ်လွယ်ကူကူပြုတ်သွားအဲ့ဒီသွတ်တဲ့အတန်ရှည်လေးသွတ်တဲ့ပိုက်လုံးရှည်လေးပို့ပြီးလွယ်လွယ်ပြုတ်လေးပဲသွတ်တဲ့ပိုက်လုံးတိုးလေးအားပို့ထုတ်ရလေးအဲ့ဒါဘာဖြစ်လို့လဲဆိုတော့လေချက်ကဘယ်နေရာမှာသွားရှိလို့လဲလေချက်ကကားဘင်းရဲ့နက်မှာရှိနေလို့လေချက်က तू အဲ့နေရာလဲရမှာထောက်ပြီးလဲရမှာအဲ့တော့လေချက်နဲ့မဝေးဝေးအောင် distance ဝေးဝေးမှာသွားထားပြီးတော့ဆွဲမလိုက်ရင်ဒါကုတ်သဘောမျိုးဖြစ်သွားတဲ့အတွက်ဟုတ်ပြီနော်ဒီကောင်ဒီလွယ်လွယ်ကူကူလဲပါတယ်နောက်တစ်ခုကကုတ်တဲ့သဘောကိုထပ်ပြောပြမယ်ဒါလေးကိုတစ်ချက်လောက်ဒီဥစ္စာလေးကိုတစ်ချက်လောက်ကူးထားလိုက်ပါ clockwise anti clockwise လို့သိအောင်ကူးထားလိုက်ပါအဲ့ဒီမှာ moment of a force ကပုံတယ်နီးထွက်လာမှာရပြီနော်ကြည့်အောင် crowbar ဆိုတာတန်တရွင်းပေါ့ဟုတ်လားတူရွင်းပေါ့ဒီလိုကြောက်တုံးကြီးတထုံးဒီကနေပြီးတော့ဘာလုပ်ကုတ်သဘောမျိုးထားပြီးတော့ crowbar ဆိုတဲ့တရွင်းကိုထည့်ပြီးတော့ဒီနေရာမှာအတုံးလေးတထုံးခံပြီးတော့ဘာလုပ်လဲဒီကနေဖိချအဲ့ဒါဆိုရင်ဒီကြောက်တုံးကဒီဘက်ကိုလဲဆင်းသွားလိမ့်အဲ့ဒီအချိန်မှာ crowbar ကိုဒီလောက်ပဲထားရင်ထုတ်ရတဲ့အများကြီးထုတ်မှရပါလိမ့်မယ်ဒီကြောက်တုံးတော်ယုံတန်ယုံမရွေ့ပါဘူးဒါပေမဲ့ crowbar ကိုရှည်ထားပြီးတော့ဖိချလို့ရှိရင်အားနည်းနဲ့ဘာဖြစ်လဲအားကိုနည်းနည်းပဲထုတ်ယုံနဲ့ဒီကြောက်တုံးကလွယ်လွယ်ကူကူရွေ့သွားပါလိမ့်ဟုတ်ပြီနော်အဲ့ဒါကိုလီဗာအနေနဲ့သုံးတာလဲပြောလို့ရတယ်အားကိုဇပွားအောင်သုံးနိုင်လို့လဲပြောလို့ရပါတယ်ဒီအတန်ရှည်တလောက်ပါဖြစ်အားထုတ်ရတာလွယ်ပါတယ်တိုးရင်မလွယ်ပါဘူးဟုတ်ပြီနော်အဲ့တော့ဒီကောင်ကိုဟိုလုပ်မယ်ဆိုလို့ရှိရင်ရွေ့ကျင်တယ်ဆိုလို့ရှိရင်ကိုယ့်ထက်အများကြီးအားကြည့်တဲ့ဓာတ်ရိုက်တွန်းလို့မရတဲ့ကြောက်တုံးကြီးကိုဘာလုပ်လဲဒီဘက်ကနေပြီးတော့တန်တရွင်းနဲ့ထောက်ပြီးတော့ဘာလုပ်လဲဆွဲပြီးတော့အောက်ကိုဆွဲချလိုက်တာနဲ့အတုံးကရွေ့သွားမယ်အဲ့ဒီလိုပဲတန်ချောင်းတစ်ချောင်း nail တစ်ခုဒီထဲကိုဝင်နေရင်လည်း
तारो बारो रे म्याउ नहीं दे nail टकू म्याउ नहीं दे हो भी ना बालो ले तंतुये ने डिमा ला भी दो तंतुये ने डिमा तंतुये ने डिलो ची भी दो मा डिलो ठाव भी दो डिलो तो आवा है हाँ आई तंतुये ने बालो दी निया मा लेजेट था भी दो यानी पीछा में सोये दी nail का बालो अपो अप चला बाले नो लो यावा हो भी ना आई दो दी attention शी दलाव बाते तू ये लेजेट फिर दे pivot नेထုတ်မဲ့အားနေရနဲ့ဝေးရင်ဝေးသလောက်အားနည်းနည်းပဲသုံးအားဇပွားပြီးတက်သွားပါတယ်ဒါကိုပြောချင်တာပါနော်အဲ့တော့ pivot နဲ့ဝေးဝေးထားနိုင်လေဘာဖြစ်လဲလွယ်လွယ်ကူကူနှုတ်လို့ရလိမ့်မယ်ဒီလိုပဲတကားတစ်ချက်ဒီနေရာမှာပတ်တာတွေတက်ထားတကားကိုဒီထိတ်ကနေလက်ကင်ခွင့်တက်တာလကားတက်တာမဟုတ်ပါဘူးဒီအလဲမှာဘာကြောင့်မတက်သလဲဆိုတော့အဲ့ဒီအလဲကနေဆွဲလို့အဲ့တကားပွင့်ဖို့ခက်ပါတယ်ဒီနေရာလဲချက်ဖြစ်နေတယ်လဲချက်နေရာနဲ့ဝေးလေထောင်ဆုံးမှာသွားတော့အဝေးဆုံးရောက်လေအားနည်းနည်းနဲ့တကားကိုဖွင့်ရတာလွယ်လေဖြစ်ပါတယ်ဒီနေရာလောက်မှာတက်ထားရင်တကားပွင့်ဖို့မလွယ်ပါဘူးအားအများကြီးဆက်ရမယ်လွယ်လဲမလွယ်ပါဘူးမယုံရင်အဲ့ဒီလိုအဲ့ဒီနေရာလောက်ကနေဆွဲကြည့်ပါပတ်တာတက်ထားတဲ့နေရာဟုတ်ပြီနော်ပတ်တာတက်ထားတဲ့နေရာလောက်ကနေပြီးတော့လှမ်းပြီးတော့မလုပ်ကြည့်ပါဆွဲကြည့်ပါလဲရမယ့်ဘက်ကနေဆွဲလို့မလွယ်ပါဘူးအဲ့နေရာတွန်းပြီးပိတ်ဖို့လဲမလွယ်ပါဘူးခက်ပါတယ်ဒီဘက်အစွန်းဆုံးကနေပြီးတော့ဆွဲရင်ပိတ်ရင်သို့မဟုတ်ဖွင့်ရင်တွန်းရင်ပဲဖြစ်ဖြစ်ဆွဲရင်ပဲဖြစ်ဖြစ်အားနည်းနည်းနဲ့အလွယ်တကူပွင့်အောင်လုပ်နိုင်ပါတယ်ဒါကြောင့်မလို့ distance ကအရေးကြီးပါတယ် distance from pivot ကအရေးကြီးပါဟုတ်ပြီနော်အဲ့တော့အဲ့ဒီကုတ်သဘောကိုနားလည်ရင်အဲ့ movement သဘောကိုနားလည်ပါပြီနော်ကုတ်သဘောကိုနားလည်ရင် movement သဘောကိုနားလည်ပြီကောင်းပြီနော် movement of a force movement of a force ဆိုတာဘာလဲအလွယ်ဆုံးပြောရင် movement ကိုလိုချင်ရင် force multiply by distance from pivot အဲ့နှစ်ခုမြောက်ပေးရပါတယ်အဲ့တော့ moment force multiply by distance ဖြစ်ပါတယ် F into D ပါ unit ကိုပြောမယ်unit ကကြတော့ဗာလဲ newton meter နဲ့ထွက်ပါတယ်သူ့မှာတိကျ unit မရှိပါဘူး newton နဲ့ meter နဲ့မြောက်တဲ့အတွက် newton meter ပါပဲဟုတ်ပြီနော် force က newton distance က meter နဲ့ပြောတယ် newton နဲ့ meter နဲ့မြောက်တဲ့ newton meter ထွက်တယ်အဲ့ဒါ moment of the force ပဲ moment of the force က unit ပါပဲဒါလေးကူးထားပြီပါဒါ definition ရေးဖို့အတွက်ပါလဲပုံသင်နည်းပါmoment of a force ကိုပြောပါဆိုရင်ဘာဖြစ်လဲ the moment of a force is product of force and distance from pivot ဆိုပြီးတော့ရေးလိုက်ရင်ရပြီအဲ့နှစ်ခုမြောက်ပေးလိုက်ရင် moment of a force ရပါဒါပါပဲအားလေးကူပါပြီးရင်ဟိုဘက်ကစာအုပ်ကို textbook ကိုတစ်ချက်လောက်ကြည့်ပါ force နဲ့ distance နဲ့ perpendicular ကြရမယ်နော် force နဲ့ distance နဲ့ဟုတ်လား perpendicular ကြတဲ့နေရာ force တက်ရောက်တဲ့နေရာနဲ့ distance perpendicular တွက်တဲ့ဥစ္စာကိုဘာလို့ခေါ်လဲ moment လို့ခေါ်ပါတယ်အဲ့ဒီအချိန်ကဘာလဲ force
standing effect အများဆုံးပါ force နဲ့ဟုတ်ပြီနော် force နဲ့ distance from pivot နဲ့ဘာဖြစ်လဲ perpendicular ကြရင်အဲ့ဒီ moment ကအများဆုံးပါပဲအဲ့ဒါလေးနည်းနည်းလေးရှင်းပြပေးပါ90 degree ဖြစ်ဖို့အတွက်ဒီအောက်မှာမိန်းမတယောက်ဘာလုပ်နေလဲကြောက်တုံးကြီးကိုကုတ်နဲ့ဆွဲမဖို့ကြိုးစားနေပါတယ်ကုတ်တစ်ခု crowbar ကိုခံပြီးတော့ရွေ့အောင်လုပ်ဖို့ကြိုးစားနေပါတယ်ကြည့်ကြည့်ပါ crowbar နဲ့သူဆွဲတဲ့နေရာနဲ့ perpendicular ဖြစ်နေတွေ့လားသူဆွဲတဲ့အားအစိမ်းအောင်နဲ့ perpendicular ဖြစ်နေရတယ်အဲ့ဒါ biggest moment ရပါတယ် perpendicular မဖြစ်ရင်ဘာဖြစ်လဲဆိုတော့ moment သေးသွားမှာပေါ့ဥပမာပြောရင်ဘယ်လိုဟာမျိုးကိုပြောပြရမလဲဆိုတော့ဆရာဒီမှာဆွဲပြမှာဒီမှာကြောက်တုံးထားပါတော့နော်ဒီနေရာကနေ crowbar တီလို့လာထောက်ထားတယ် crowbar ဒီကနေ perpendicular ဒီနေရာကဘာလဲထောက်ထားတဲ့ pivot နဲ့ force နဲ့ဒါက force ဒါကအဲ့တော့ pivot နဲ့ force နဲ့ဒီမှာ perpendicular ကျနေပါတယ်အဲ့လိုကျတဲ့အချိန်က greatest moment ရပါတယ်ဒီအကွာအဝေးအတိုင်းပဲ greatest moment အဲ့ဒီအချိန်မှာ force ကိုဒီလို perpendicular ဒီလိုမဆွဲဘဲနဲ့ဒီကောင်နဲ့ perpendicular ဖြစ်အောင်မဆွဲဘဲနဲ့ force ကိုဒီလိုတက်ရောက်တာတို့ force ကိုဒီလိုတက်ရောက်တာမျိုးတို့မရပါဘူးဒီလိုတက်ရောက်တယ်ဒီဘက်ကနေဒီဘက်ကိုတွန်းတယ်အဲ့ဒီမှာ moment မကြီးပါဘူးဘာဖြစ်လို့လဲတောင်းကျယ်ဖြစ်နေတယ်ဟုတ်ပြီနော်ဒီကနေပြီးတော့ဒီလိုဆွဲတယ်အပေါ်ကနေပြီးတော့ဒီလိုတက်တယ်ကြီးဖိချတယ်အဲ့ဒါလည်းဒီမှာတောင်းမှန်မပြည့်တဲ့အတွက် moment နည်းပါတယ် moment ကဘယ်ဟာအများဆုံးလဲ perpendicular to the distance of the pivot နဲ့ distance အကွာအဝေးနဲ့ perpendicular ဖြစ်အောင်ဆွဲနိုင်မှာ force ကအားအကြီးဆုံးရပါ moment ကအားအကြီးဆုံးရပါတယ်အဲ့ဒီ moment ကအကြီးဆုံးပါပဲနားလဲနော်အဲ့ဒါကိုပြောတာပါသူအဲ့ထဲမှာတစ်ထည့်လဲရေးထားပါတယ်ကြည့်ရအောင်နံပါတ်နော်နံပါတ်မဟုတ်ဘူး star ပြထားလိုက်လေကြည့်အောင်sorry star ပြထားလိုက်မကြည့်နေအောင်ခဏနေနော် to have the second paragraph မှာဗာမှတ်စရာပါသေးလဲဆိုတော့ second paragraph မှာဆရာပြောထားတယ်အကုန်ပါပြီးသွားပါပြီဘယ်နေရာမှာ fix point လောက်ထားတယ်လဲဘယ်နေရာမှာ pivot ရှိတယ်လဲအဲ့ဒါကိုကြည့်ရပါမယ်လို့ပြောထားတယ်ဟုတ်ပြီအဲ့တော့ကြည့်အောင် third paragraph က next page ရောက်သွားပါပြီ to have a big turning effect အကောင်းဆုံးရဖို့အတွက် moment အကောင်းဆုံးရဖို့အတွက် turning effect နဲ့ moment တွေအတူတူပါပဲ the person must put heart at right angle to the door သူက door က distance ဖြစ်သွားပြီ distance from pivot ဖြစ်သွားပြီဟုတ်ပြီနော်အဲ့ဒီ door နဲ့ perpendicular တိုင်းတွန်းနိုင်လေ moment အကြီးဆုံးရလေပါပဲသို့မဟုတ် turning effect အကြီးဆုံးရလေပါပဲ putting at a different angle that gives a smaller turning effect ဟော turning effect နည်းနည်းနဲ့လောက်ကြည့်ဆိုတာဘာကိုပြောချင်တာလဲဆိုတော့ခုနကနော် smaller angle နဲ့လောက်ကြည့်ဆိုတာဘာကိုပြောချင်တာလဲဆိုတော့ခုနကဒီလိုတကားရှိရထားပါတော့ဒီနေရာမှာသူ့ရဲ့ fix point တွေရှိတယ် turning နော် pivot တွေရှိတယ်ဒီဘက်မှာလက်ကင်ရှိပါတယ်ဒီတကားနဲ့သူနဲ့တွန်းတဲ့ force က perpendicular ဖြစ်နေရင်အများဆုံး turning effect ရတယ်လို့ပြောတယ်မဟုတ်လို့ကိုကအဲ့ turning effect ကိုမသေးကြလို့စမ်းကြည့်တယ်ဆိုလို့ရှိရင်
small angle ဒီဘက်အထက်တွန်းကြည့်ပါသို့မဟုတ် large angle ဖြစ်တဲ့ perpendicular မဟုတ်ဘဲနဲ့ဒီဘက်အထက်နေတွန်းကြည့်ပါအဲ့တခါလွယ်လွယ်ကူကူမပွင့်ပါထောက်နေတာတို့ဘာလို့ဖြစ်ပါလိမ့်မယ်တွန်းရတာလဲအားနည်းနည်းပို့ထိုးရမယ်တဲ့တဲ့တွန်းလေ perpendicular ဖြစ်အောင်တွန်းလေအားနည်းနည်းနဲ့ turning effect များလေဖြစ်ပါတယ်ဒါကိုပြောတာဟုတ်ပြီနော်ဒါဆိုနားလဲကြတယ်ကဲကြည့်အောင်ခုထပ်ပြောထားတယ် The quantity that throws up the turning effect of a force about a pivot is moment turning effect ကို moment လို့ခေါ်တာပါ The moment of a force is bigger if the force is bigger force ကိုကြီးမယ်ဆိုရင်အားကြီးတယ်သူက force နဲ့ distance နဲ့မြှောက်တာဖြစ်တဲ့အတွက်မြှောက်ထားတဲ့ force ကတန်ဖိုးမြင့်လိုက်တယ်ဆိုလို့ရှိရင် moment ကလည်း automatic ကြီးသွားပါလိမ့်မယ် The moment of a force is bigger if it's at further from the pivot pivot နဲ့ဝေးဝေးထားမယ် distance ကိုတိုးလိုက်မယ်ဆိုရင်လည်းကြီးသွားပါလိမ့်မယ် force ကိုပို့ထုတ်ရင်ထုတ်မထုတ်ရင်ဘယ်ကိုထားမလဲဝေးဝေးမှာသွားပြီးတော့ pivot နဲ့ဝေးဝေးကနေပြီးတော့တွန်းအဲ့ဒါဆိုရင် moment ကြီးသွားလိမ့်မယ်နောက်တစ်ခါ moment ကြီးဖို့အတွက်က the moment of a force is greatest if it is at 90 degree to the object it acts on တက်ရောက်မဲ့အရာဝတ္ထုနဲ့90 degree ပြောချင်တာကတော့ pivot နဲ့90 degree တက်ရောက်မယ်ဆိုရင်အဲ့ဒါဆိုရင်ဘာဖြစ်လဲအားအကြီးဆုံးရပါလိမ့်မယ်ဒါပဲ၃ချက်မှတ်ထားပြီနော်ဒီ၃ချက်ကဲနောက်တစ်ခုကြည့်ရအောင် making use of turning effect ကိုအသုံးပြုခြင်း using the crowbar တန်တရွင်းတစ်ချောင်းသုံးမယ် to lift a heavy paving slab ဟုတ်လားကြောက်တုံးတွေကြောက်ပြားတွေအဲ့မှာလမ်းပိတ်နေတဲ့ဟာတွေအဲ့ဒါကိုရွေ့ဖို့အတွက် pull near the end of the bar and at 90 degree to have the biggest possible turning effect 90 degree အဲ့ crowbar နဲ့သူ့ရဲ့ pivot နဲ့90 degree ဖြစ်တဲ့နေရာကနေပြီးတော့အားနဲ့အောက်ကိုဆွဲရင်ဘာဖြစ်ဒီကောင်ကြွတက်သွားပါလိမ့်မယ် lifting a load in a wheelbarrow မင်းတို့တွေ့ဘူးပါလိမ့်မယ်အရင်တုန်းကတော့ဒီဟာတွေသုံးပါတယ်အခုကတော့ solid side တွေမှာနည်းနည်းပါးပါးပဲသုံးတော့တယ်အရင်တုန်းကတော့အမှိုက်သိမ်းတဲ့လူတွေအများဆုံးသုံးပါတယ်အဲ့ဒီသုံးလေလေးနောက်ဘက်ကဘာမပါဘူးလဲဆိုတော့ဘိန်းမပါဘူးသူကချထားရင်ရှေ့မှာဘိန်းတစ်ဘိန်းပဲရှိတယ်ရပ်ထားလို့ရတယ်ပြီးရင်ပစ္စည်းတင်မယ်ပြီးရင်အဲ့ဒီဘိန်းရှိတဲ့နေရာကလေချက်ဖြစ်သွားပါတယ် pivot အဲ့ဘိန်းရှိတဲ့နေရာလဲတာပါလဲချက်လဲတယ်ဆိုတော့ဘိန်းလဲတာကိုပြောတာမဟုတ်ပါဘူးအပေါ်ဆွဲမတဲ့အောက်ကိုချတဲ့နေရာမှာသူကအပေါ်မလိုက်အောက်ချလိုက်လုပ်လို့ရလူကအပေါ်ကိုမထားတယ်မထားပြီးတော့တွန်းသွားတာဖြစ်ပါတယ်အရင်ဆုံးမလိုက်ရတယ်ပြီးတော့မှတွန်းအဲ့ဒီမတဲ့အချိန်မှာလက်တံရှည်လေးအားဟိုမှာပစ္စည်းဘလောက်လေးလေးထဲထဲလက်တံရှည်လေးအားနည်းနည်းပဲထုတ်ပြီးတော့မလိုက်ရင်လွယ်လွယ်ကူကူမလို့ရပါတယ်အဲ့လိုမတဲ့အချိန်မှာလဲ90 degree from the pivot နဲ့90 degree မလိုက်တယ်ဆိုလို့ရှိရင်ခတ်ဆောင်းဆောင်းမလိုက်တယ်90 degree ဖြစ်အောင်မလိုက်တယ်အခုပေးထားတာအောက်ကရှိတဲ့တန်းနဲ့မထားတဲ့ဥစ္စာနဲ့90 degree ဖြစ်နေပါတယ်အဲ့ဒါအားအကြီးဆုံးပါပဲအဲ့လိုမသွားပြီးတော့တွန်းသွားရင်လွယ်လွယ်ကူကူရွေ့ပါတယ်လွယ်လွယ်ကူကူလဲအရှိမဘလောက်ပဲလေးတာထည့်ထားတာအလွယ်တကူမသွားပြီးတော့တွန်းသွားလို့ရတယ်တာမန်အားဖြင့်လက်နဲ့ဆွဲပြီးမသွားလို့မရတဲ့အလေးတွေပါထည့်ပြီးဟောမပြီးတွန်းသွားလို့ရပါတယ်ဒါကိုပြောတာအဲ့တော့ lifting a load of wheelbarrow the long handle helps to increase the moment of the lifting force အပေါ်မှာတင်တဲ့အားကို long handle က moment များအောင်ကူညီပေးပါတယ် handle တိုးနေရင်သိပြီးအဆင်မပြေဘူးကပ်ပြီးမရတယ်လို့ဖြစ်တဲ့အတွက်အားပိုထုတ်ပါတယ် handle ရှည်နေရင်မရတာတက်တာနဲ့မလို့ရပါတယ်အဲ့တော့ဒီနှစ်ခုဥပမာပေးထားတာပါနော် balancing a beam အဲ့ဒါကတော့ crowbar ကိုပြောတာပါ crowbar နဲ့ crowbar တော့ဖြစ်သွားတယ် seesaw နဲ့တူတူပါပဲ balance လုပ်တယ်လို့ပြောတာ balancing a beam နော် show a small child sitting on the left hand and of a seesaw ရဲ့တစ်ဖက်မှာခလေးထိုင်နေတယ်သူ့ရဲ့ weight ကအောက်ကိုတက်ရောက်နေပါတယ်အောက်ကိုတဲ့တက်ရောက်နေပါတယ် her weight causes
the seesaw to tip down to the left. Oh, beba go to abi anti-clockwise lay on lo to your wake up. I'll go pichani by it. Her further presses down on the other hand. The pagani palopile to your appear p beba. If he can press with a force greater than her weight, to your weight pumia on lo force net to pigeon soyin, the seesaw will p be like soyin. The seesaw will tip to the right. Oh, to appear p like the arm yain clear. Augo jani yani apo tatwali seesaw. And she will come up in the air to lay apo talali. Now support the further presses down closer to the pivot. Or to appear a shoe in a two line. Later, ledger a shoe in a who down on a hope and a shin in a two line. He will have to press the heavy the greater force if turning effect of his force is to overcome the turning effect of his daughter's weight. To your daughter's weight, turning effect to clear anti-clockwise direction turning effect in the achima. To clockwise direction at Piamido PB. To Kalego upon meow on dangerous when to shin in a two line. Apo Toara to Ibali are sure or turning effect near Panewales or distant near a ways on a P. Atalina Pilate and to clear Apo, Lido, Levita Valime. The gallo to a shade to be a lelama la Peter solution to a art or toame. Asai be Pima to clear Apo Tapalima, no most good, Matapu. Arabales or pivot and distance was show like that to Apo Lula, Lupiode, the Boba. If he presses at half the distance from the pivot, he will need to press which strikes the force to balance her weight. To your weight, a giant Nasapu on a Pima Yalima, Babylon distance to a show like that. I look your other no? Georgian at the boa palace or Lueva to Georgian at the boa Lulueliva. Ubama, moment of a force car. Sharua 10 Newton yard at Tower. 10 Newton meter. 10 Newton meter losing. Force net distance and meow 10 Newton meter losing body. Arichema force go 2 Newton at time, distance of flout harm. 5 meter of tama, 10 pima walk. The galomia, distance will show be distance with 2 meter by Siemens. Blout home. 5 Newton pima, 10 Newton meter yama. Oh, distance go show like that. Aga papil. Distance go show like that. Aga 2 be at Tama. Yamido. Ninyare Apian Yam. Adilu Pure at the Boba. Nakum Yauta pitted, a cool show line, not a cool automatic, 2 be ma, Nago Mula Au, Jama. Tajamalo to the distance tower show line, Ale. Now ta Nasatoma, Yamelu, Pure at the Boba. How we know? Adilu Pure at the Boba. I don't. I see so much church here. A seesaw, August Sabago Chiba, last paragraph Chiba. A seesaw is an example of a being. Seesaw the bingo Kurabu Piolo Yababi. A long, rigid object that is no pivoted at a point. Point of Kuma pivot Tatabido, long. Being the cook in Harapon planet to do a very seesaw. The girl's way is the making the being tip one way. Kalimali wake up one way to Abu, low be the low. The fathers put as the making it tip the other way. To appear other way, opposite way, lay on piano at the ball.
if the being is to be balanced, the moment of the two forces must cancel each other out. သူတို့နှစ်ယောက်အားညီနေတယ် moment ညီနေတယ်ဆိုလို့ရှိရင်တော့တယောက်နဲ့တယောက် moment တွေ cancel ဖြစ်ပြီးတော့အဲ့ဒီ being က balance ဖြစ်နေလိမ့်မယ်အပေါ်လည်းမတက်ဘူးအောက်လည်းမကျဘူးတန်တန်ဖြစ်နေပါလိမ့်မယ်အဲ့ဒါကိုဘာခေါ်လဲဆိုတော့ equilibrium လို့ခေါ်ပါတယ် equilibrium အခြေအနေမှာနော် when a being is balanced we say that it is in equilibrium if an object is in equilibrium the force on it must be balanced resultant force လည်းမရှိတော့ဘူး force နှစ်ခုစလုံးလည်း balance ဖြစ်နေသလို distance ကလည်းတညီတည်းပဲဖြစ်နေမယ် two distance တူတူပဲဖြစ်နေမယ် the turning effect of a force on it must also be balanced no resultant turning effect လုံးဝမရှိတော့ဘူး anti clockwise လည်းမလဲတော့ဘူး clockwise လည်းမလဲတော့ဘဲနဲ့ဘာဖြစ်လဲတညီတည်းဖြစ်နေပါလိမ့်မယ်ဒီလို balance ဖြစ်ပြီးတော့လေထဲမှာဒီလိုတန်းနေလိမ့်မယ်လို့ပြောချင်တဲ့သဘော if a resultant force acts on an object it will start to move off in the direction of the resultant force တစ်ဖက်ဖက်မှာ force ကများသွားပြီ resultant force ကအတတင်အားပေါ့တစ်ဖက်ကအားကအတတင်ပို့သွားပြီဆိုတာ ਨੇ အဲ့ပို့တဲ့အားရဲ့ direction အတိုင်းလဲသွားပါလိမ့်မယ် if there is a resultant standing effect အဲ့ဒီ force ရဲ့ဥပ္ပယအတိုင်း standing effect လဲသွားပါလိမ့်မယ်နော် it will start to rotate အဲ့ဒါစလဲတာပါအဲ့တော့ကြည့်အောင်အောက်မှာ question figure 4.5 that shows a heavy trapdoor ဟုတ်ပြီနော် three different forces are shown pulling on the trapdoor ကို force 3ခုနဲ့ဆွဲထားတယ် which force that will have the biggest standing effects explain your answer standing effect အများဆုံးကဘာဖြစ်ဘယ်မှာလဲအရင်ဆုံးကြည့်ပါဟုတ်ပြီနော်အရင်ဆုံးကြည့်ရမယ့်နေရာကဘာလဲဆိုတော့ဘယ်နေရာမှာ hint ကိုတတ်ထားတယ် hint ဆိုတာပတ်တာကိုပြောတာ hint နော်အဲ့ဒီနေရာ pivot ဖြစ်ပါတယ်ခဏလေးနော်အဲ့တော့ turning effect ကြည့်အောင် turning effect ကိုသိဖို့အတွက်ကအရင်ဆုံး pivot ဘယ်နှမှာထားလဲ pivot ဘယ်နှမှာထားလဲဆိုတာသိရ pivot က hint ပဲ hint ဆိုတာပတ်တာနေရာလဲမှာလဲချက်နေရာဘယ်နေရာလဲစုံချက်နေရာဘယ်နေရာလဲအဲ့နေရာကိုရှာမှာအဲ့တော့ hint က left အဆုံးမှာရှိပါတယ်သူနဲ့ distance အနည်းဆုံးနေရာ100 newton နဲ့ pulling လုပ်တယ်ပြီးတော့အဝေးဆုံးနေရာမှာ200 newton နဲ့တခါထပ်ပြီးတော့ pulling လုပ်တယ်နောက်တစ်ခါ200 newton နဲ့ပဲဟုတ်ပြီနော် trap door နဲ့ perpendicular ဖြစ်အောင်လုပ်ပြီးတော့မလုပ်လဲ200 newton နဲ့ပဲ pull လုပ်တယ်အဲ့တော့ဘယ်ကောင်ကအများဆုံး biggest force biggest standing effect biggest moment ဖြစ်မလဲပြော biggest moment ဒီ hint နဲ့အဝေးဆုံးနေရာဖြစ်ရမယ်ပြီးရင်အဲ့ဒီ hint နဲ့ distance သွားတဲ့နေရာနဲ့ distance hint နဲ့ distance မှာ perpendicular ဖြစ်ရမယ်လို့ပြောထားတဲ့အတွက် force 3ကဘာဖြစ်လဲ perpendicular ဖြစ်နေတဲ့အတွက် force 3ဒီ moment အများဆုံးဖြစ်ပါတယ် because perpendicular to the distance from hint အဲ့လိုရေးပြီးလို့ရပါတယ်ဟုတ်ပြီနော်ဒါကနံပါတ်1ကအဖြေပါဘယ် moment က turning effect ဘယ် turning effect က biggest အဖြစ်ဆုံးလဲ force 3 turning effect is biggest because ဟုတ်ပြီနော် force 3 is perpendicular to the distance from the hint perpendicular ဖြစ်မှဘာဖြစ်လဲပြောထားလဲ turning effect အများဆုံးလို့ပြောထားပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါကိုဘယ်လိုရေးမလဲဆိုတော့နံပါတ်1ကိုဖြေပြမယ်နံပါတ်1 question နံပါတ်1
force 3 effect is because hence နဲ့ distance ကို perpendicular ကြထားတဲ့ r f3 ဖြစ်နေတဲ့အတွက် force 3 turning effect ကဘာဖြစ်လဲအကြီးဆုံးဖြစ်ပါလိမ့်မယ်အဲ့တော့ turning effect အကြီးဆုံးဆိုတော့သူ့ရဲ့လေချက်ကအကောင်းဆုံးလေချက်ဖြစ်ပါလိမ့်မယ်ကျန်တဲ့နှစ်ခုရဲ့လေချက်ကသူ့တော့မကောင်းပါဘူးဒါနံပါတ်1ပါဟုတ်ပြီနော်အခုလိုက်ကိုယ်တိုင်လည်းအိမ်ကတကားတွေပါတွေကိုစမ်းကြည့်လို့ရပါတယ်ဒါပေမဲ့ပြစ်သွားရင်တော့အိမ်ကပြဿနာဆက်ကိုသွားစမ်းတဲ့တကားပြုတ်သွားတာလို့ပြက်သွားတာလို့ဘာလို့ဖြစ်ရင်တော့ပြဿနာရှိတယ်နော်ကိုတကားနဲ့ကိုအခန်းတကားတွေပါရင်လည်းစမ်းကြည့်လို့ရပါတယ်အမျိုးမျိုးဆွဲကြည့်ပါအမျိုးမျိုးတွန်းကြည့်ပါအမျိုးမျိုးဆွဲကြည့်ပါဘယ်နေရာဆွဲရင်အဆင့်အပြည့်ဆုံးဘယ်နေရာဘယ်လိုဆွဲကြည့်ရင်ဒီတကားလွယ်လွယ်ကူကူအပွင့်ဆုံးပုံမှန်အားနဲ့ပဲဆွဲကြည့်နော်ကိုယ့်ဘာသာကိုစမ်းသပ်ကြည့်လို့ရတယ်စီးစောရှိရင်လည်းစီးစောနဲ့စမ်းသပ်ကြည့်ပါဥပမာ weight မတူတဲ့ကလေး2ယောက်နော်စီးစောအပေါ်တက်လိုက်အောက်ဆင်းလိုက်အပေါ်တက်လိုက်အောက်ဆင်းလိုက်ဖြစ်ချင်း weight နည်းနည်းကြီးတဲ့ကလေးကရှေ့နည်းနည်းလေးပိုတိုးပြီးတော့စီးမှပါဖြစ်စီးစောကအပေါ်တက်အောက်ဆင်းကစားလို့ရပါလိမ့်မယ် weight များတဲ့ကလေးကလည်း down ဆုံးမှာ weight နည်းတဲ့ကလေးကလည်း down ဆုံးမှာဆိုလို့ရှိရင်တော့ weight များတဲ့ကလေးဘက်ကိုပဲစီးစောကကျနေပါလိမ့်မယ်ဟိုကလေးဘက်ကိုဘယ်လိုမှကျစရာအကြောင်းမရှိဘူးဟိုကလေးကအပေါ်ပဲမြောက်ဟုတ်ပြီနော်တကယ်လို့အပေါ်ပြန်မြောက်စေခြင်းဘာလို့ရလဲဒီဘက်က6နဲ့ပြန်ကန်ပေးနေမှရပါတယ်စီးစောဟိုဘက်ဒီဘက်သွားခြင်းနဲ့ balance ဖြစ်ခြင်းနဲ့ဆိုရင်လည်း weight နည်းနည်းများတဲ့လူကရှေ့ကိုနည်းနည်းတိုးပေး weight နည်းတဲ့လူကနောက်ကိုနည်းနည်းဆုပ်ပေး distance နည်းနည်းလျော့ပေးမှဘာဖြစ်လဲအဲ့ဒါမှ balance ဖြစ်ပါလိမ့်အဲ့ဒါကိုပြောတာပဲနံပါတ်1ကူးလို့ရပြီဆိုလို့ရှိရင်နံပါတ်2ကြည့်အောင်နံပါတ်2ကဘာပြောထားတယ်လဲနံပါတ်2ကဘာမေးထားတယ်လဲဆိုတော့ a tall tree can survive a gentle breeze but it may be blown over by a high wind explain why a tall tree is more likely to blow over than a short treeဟုတ်ပြီနော် tall tree can survive a gentle breeze but it may be blown over a high wind explain why a tree a tall tree is more likely to blow over than a short tree အဲ့ဒါဘာကိုပြောထားရလဲ tall tree ဆိုတာရှည်တဲ့သစ်ပင်တစ်ပင် can survive a gentle breeze but it may be blown over by a high wind ဟုတ်လားနော် tall tree ကတဲ့ဟုတ်လား survive ဖြစ်နိုင်တယ် gentle breeze ဟုတ်လား blown over a high wind high wind မှာလွင့်ထွက်သွားနိုင်ကျိုးပြတ်ထွက်သွားနိုင်ဟုတ်လားလဲသွားနိုင်ကိုပြောချင်တာ breeze မှာတော့ easy ပဲ breeze ဆိုတာလေပြင်းလေညှင်းတိုက်နေပြဿနာမရှိဘူးနော် high wind လာလို့ရှိရင်တော့ तू က short tree တဲ့ပို့ပြီးတော့လဲဖို့ရာခိုင်နှုန်းပိုများတယ် explain why a tall tree is more likely to blow over than a short tree အဲ့ဒါဘာဖြစ်လို့လဲလွယ်ပါတယ်အဲ့ဒီကောင်ကတော့စောစောကအတိုင်းပါပဲသူ့ရဲ့ pivot ကဘယ်နာရောက်နေလဲဆိုတော့သူ့ရဲ့အမြင့်ပေါ့ तू ကလေတိုက်တဲ့အခါတစ်ပင်ဆိုတာကဘယ်လိုပုံစံရှိတယ်လဲကြည့်ရအောင်နော်တစ်ပင်ဆိုတာကဘယ်လိုပုံစံရှိတယ်လဲဆိုတော့
တစ်ပင်တွေကဒီလိုရှိတယ်ဟုတ်လားဒီနေရာမှာ तू ကအမြစ်တွေနဲ့ဆွဲထားတယ်ထားပါတော့ဒီမှာအမြစ်ဆွဲထားတယ်ဟုတ်ပြီနော်အမြစ်ဆွဲထားတယ်တစ်ပင်ကြီးကဒီလိုရှိတယ်နော်သေးတဲ့အပင်ကြတော့အမြစ်ကဒီနေရာမှာဆွဲထားတယ်ဒီနေရာမှာအမြစ်ဒီအမြစ်နေရာကဘာလုပ်ထားလဲသူ့ကိုကုတ်ထားတဲ့ pivot ဖြစ်နေတယ်ဒီကောင်လဲ pivot ပဲလေတိုက်တဲ့အခါကျတော့ height wing တိုက်တဲ့အခါဒီကောင်ကိုလည်းဓာတ်နဲ့ပဲတိုက်ပါတယ်ဒါပေမဲ့ဒီ distance ကတိုးပါတယ်ဒီ distance ကရှည်တဲ့အတွက်ဒီက perpendicular လာတက်ရောက်တဲ့အားကကြီးတဲ့အတွက်ဒီဘက်ကိုဘာဖြစ်လဲအတိုက်ခံရတဲ့အခါလဲဖို့ရာခိုင်နှုန်းပိုများပါတယ်ဘာဖြစ်လို့လဲ moment နော်သို့မဟုတ် turning effect ကအရန်အားကြီးသွားလို့ဖြစ်ပါတယ်ဘာဖြစ်လို့လဲ distance က distance 1နဲ့ဒီက distance 2 f ကတော့တူတူပါပဲဒီ f ပါပဲဒီကောင်ကလည်းဒီ4ပါပဲ f ကတူတူပါပဲ d1 က d2 ထည့်တဲ့အခါ f into d1 ဒီ greater than f into d2 ဖြစ်သွားတဲ့သဘောပါဒီ distance နဲ့ဒီ distance တွေကဒီ distance က d1 က d2 ကြီးနေတဲ့အတွက်တူညီသော force နဲ့မြှောက်လိုက်တဲ့အခါ d1 ဘက်က distance များနေတဲ့အတွက် turning effect ပိုများသွားပါတယ်ဒါကြောင့်မလို့သူကလဲဖို့ပို့ပြီးတော့ရာခိုင်နှုန်းပိုများတာပါဟုတ်ပြီနော်အဲ့တော့ဘာကြောင့်ဖြစ်တယ်လဲလို့ဖြေရင်ဘယ်လိုဖြေကြမလဲကြည့်အောင်ဟုတ်လား A tall tree can survive general breeze but it may be blown over a high wind လို့ပြောထားwhy a tall tree is more likely to blown over than a tree အဲ့တော့အဲ့ဒါလေးပြန်ရေးမယ် A tall tree is more likely to blown over than a short tree because the roots of no of tall tree and short tree tall tree နဲ့ short tree တို့ရဲ့ root တွေကဘာဖြစ်လဲ pivot မဖြစ်ဘူးလားpivot they are pivot high wind no one high wind blow high wind one high wind comes high wind လာတဲ့အခါဟုတ်ပြီနော် distant from the tall tree distance of pivot from the distance of tall tree from the pivot is greater than the distance of short tree from the pivot so the turning effect is greater than on tall tree the turning effect is greater than no turning effect of tall tree is greater than the turning effect of short tree ဒါပဲဘာကိုရေးရမှာလဲဆိုတာပြောပြမယ်ရေးရမယ့်ဥစ္စာအဓိကအချက်ကဘာလဲရေးရမယ့်ဟာအဓိကအချက်က distance pivot ကနှစ်ခုစလုံးကတညီထဲမှာရှိတယ်မြေပြင်ပေါ်မှာပဲ horizontal ဆိုတာဒီတစ်ပင်ရဲ့အမြစ်ကလည်းဒီမြေကြီးပေါ်မှာပဲဟိုတစ်ပင်အမြစ်ကောတစ်ပင်အတူရဲ့အမြစ်ကောတညီထဲရှိပါတယ်မြေကြီးပေါ်မှာပဲအဲ့ဒီနေရာတွေက pivot ဖြစ်ပါတယ် pivot ဖြစ်ပါတယ် tall tree က pivot ကနေလေတက်ရောက်တဲ့နေရာ high wind တက်ရောက်တဲ့နေရာနဲ့ distance ကများသွားပြီးတော့ short tree က distance နည်းပါတယ်အဲ့ဒီအတွက်ကြောင့် tall tree မှာဖြစ်သော turning short များနေတဲ့အတွက် tall tree ကလဲဖို့လွယ်တာပါဒါပါပဲဖြေတတ်ကြမလားဆရာရေးပေးရမလားဒါမှမဟုတ်ကိုယ့်ကိုဖြေကြည့်မလားဆရာရေးပါဗျာရေးပေးပြီးတော့ဟုတ်ပြီကြည့်အောင်နော်ပထမဦးဆုံးပါလဲသူတို့နှစ်ခုကဘယ်ပုံမှာရှိလဲသူတို့နှစ်ခုရဲ့အမြစ်တွေက pivot ဖြစ်ကြောင်းအရင်ဆုံးရေးကြမယ်ဆရာတို့
root တွေက pivot ဆိုတာဘာလဲလဲချက်နေရာ root ပေါ့ဘာဖြစ်လို့လဲ root နေရာကုတ်ထားတာပေါ့စောစောတကားဆိုလဲ hinge နေရာသူ့ကိုဘာလုပ်ထားဖမ်းထားတာလေအဲ့ဒီနေရာဘဲမှမပြအောင်ဖမ်းထားတာအဲ့တော့ခိုင်မြဲအောင်ဖမ်းထားတဲ့နေရာဒီအဲ့ဒါ pivot အဲ့ဒါကိုမူတည်ပြီးတော့ဘာဖြစ်လဲတစ်ပင်ကဘယ်ရင်းလိုက်ညာရင်းလိုက်ဘယ်ရင်းလိုက်ညာရင်းလိုက်ဖြစ်မှာမဟုတ်ဘူးလားအဲ့ဒါကိုမူတည်ပြီးလဲနေမှာဖြစ်တဲ့အတွက်ဒီကောင်ကလဲချက်ပဲအဲ့တော့အရင်ဆုံးဆရာတို့ရေးရမှာကဘာရေးရမလဲဆိုတော့နော်သူတို့ရဲ့အမြင့်တွေအကုန်လုံးကဘာလဲသူတို့ရဲ့လဲချက်တွေပဲ1ဟုတ်ပြီနော် height winds ဘာဖြစ် height wind cans လေပြင်းတိုက်ပြီဆိုရင်ဟုတ်ပြီနော် the distance dot 3 distance from pivot of dot is greater than the distance from pivot of short tree so ဟုတ်ပြီနော် distance ကများပါတယ် height ကတော့အားအတူတူပဲတိုက်မှာပါဘာမှပြောင်းစရာမရှိဘူးလေကအားတစ်မျိုးတည်းနဲ့ပဲတိုက်မှာလေ185ကီလိုမီတာ100ဆို100 40ဆို40 50ဆို50ဒီနှုန်းနဲ့ပဲတိုက်မှာလေကတော့ဒါပေမဲ့ distance ကကွာသွားပြီဘယ်လို distance ကွာလဲဆိုတော့သူတို့နှစ်ခုရဲ့အမြင့်တွေကဒီနေရာမှာရှိတဲ့ဒါ root တွေပါဒီမှာ dot 3ဒီမှာက root တွေနေရာလေးက short 3 distance ကဒီ distance နဲ့ဒီ distance နဲ့ distance from pivot နှစ်ခုဘာဖြစ်လဲကွာပါတယ်ဒါကို d1 လို့ထားရင်ဒါကို d2 လို့ထားရင် d1 ဒီ d2 ထက်ကြီးသည်ဒီလိုဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော် d1 က d2 ထက်ကြီးသည်လို့ဖြစ်သွားလိမ့်မယ် okay နော် d2 ထက်ကြီးသည်လို့ဖြစ်သွားလိမ့်မယ်အဲ့ဒီအချိန်မှာသက်ရောက်တဲ့အားကတူနေလိမ့်မယ်တိုက်တဲ့လေကတူတူပါပဲအဲ့တော့ force of wind တူတယ်ဒီ force နဲ့ဒီ d1 နဲ့မြောက်တဲ့ဥစ္စာဒီ force နဲ့ d2 နဲ့မြောက်တာထက်ပိုကြီးနေပါလိမ့်မယ်ဒါကိုပြောချင်တာပါဟုတ်ပြီနော် so နော် the tanning effect effect on dot 3 greater than on short 3ဒါပဲဒါအကြောင်းစုံကိုသိရအောင်လို့အကုန်လုံးထည့်ပြီးတော့ရေးပေးတာဖြစ်ပါတယ်ပြန်ဖတ်ရင်လည်းနားလည်အောင်ပါလောလောကူကူလည်းရေးထားပါတယ်ရမလားဒါဆိုနားလည်တယ်မလားအဲ့ဒါကိုသူမေးထားတာနော်နံပါတ်2နော်ဒါ
The roots of trees are pivot. No? Pivot. What height wind can the distance from pivot of tall tree is greater. The distance greater than no? Greater than. Sorry. Than greater than the distance from pivot of short tree. So the tanning effect on tall tree is greater than on short tree. Tanning effect ပုံများသွားတဲ့အတွက်တစ်ပင်အကြီးကလဲပြီးတော့တစ်ပင်အသေးကမလဲပါဘူးတစ်ပင်အတူကမလဲဘူးတစ်ပင်အကြီးကလဲသွားတယ်သူ့ဘောတက်ရောက်တဲ့အားကပို့ပြီးတော့များသွားလို့ဖြစ်ပါတယ် Tanning effect များသွားတာအားတက်ရောက်တာများတာမဟုတ်ဘူးသူ့ရဲ့လဲချက်ကများသွားတယ် Okay ကူလိုက်ပါတစ်ကူပြီးမိလားနံပါတ်1နောက်သမီးတို့ Hello ဟုတ်မိရဲ့ဆရာ Oh okay နံပါတ်2ကူလိုက်နော်ခုပြီးရင်ဒီနေ့ဒီမှာရက်ထားပေးမယ်နံပါတ်1 2ဟုတ်ပြီဒါလေးတွေပဲပြန် Tanning effect ကိုပဲဘာလုပ်မလဲနည်းနည်းပြန်ပြီးတော့အဲ့ဒါတွေကိုပို့ပြီးတော့တဘာဝနဲ့ပတ်သက်တဲ့ phenomena တွေကိုပို့ပြီးတော့နားလည်အောင်သင်ကြားရတာကို physics လို့ခေါ်တာပါဒါကြောင့်မလို့ဘေးပတ်ဝန်းကျင်ပြီးတော့ဒီမှာအဲ့ဒါတွေအကုန်ရှိပါတယ်ဟုတ်နော်ကိုဘေးပတ်ဝန်းကျင်ကရှိတဲ့ဖြစ်စဉ်တွေကိုလိုက်လေ့လာခြင်းအ physics သဘောအကုန်ပါပါတယ်ကဲပြီးရင်ပြောနော်ရက်ထားပြီဟုတ်ပြီနော်ကဲ see you next week ပေါ့နောက်ပိုင်းကျတော့ kinematic ကအလွယ်ဆုံးဖြစ်သွားပါလိမ့်မယ်အဲ့နဲ့ဟာတွေလာ kinematic ကလွယ်သွားလိမ့်မယ်နော် electricity တို့ဘာတို့ heat တို့ဘာတို့လာမယ် sound wave တို့ heat တို့ electricity တို့နော်နောက် modern physics တို့အဲ့ဒီလာတဲ့အခါကျရင် astronomical physics တို့ဘာလို့လာမှာပေါ့ဟုတ်လားပြီးရင် particle theory တွေပါလားအဲ့ဒီကျရင်ဒီ kinematic ကပြန်ပြီးအလွယ်ဆုံးပြန်ဖြစ်နေလိမ့်မယ် kinematic ကလွယ်ပါလားအဲ့တော့မှဖြစ်လာလိမ့်မယ်နော်အခုစတင်ကစားတော့နည်းနည်းခက်ချင်ခက်နေလိမ့်မယ်သေချာချာလေ့လာပါနော်နားမလည်တာရှိလို့ရှင်လဲနည်းနည်းဟိုနားလည်ဖို့ခက်နေတဲ့နေရာရှိရင်လည်းဆရာပြန်မေးပါနော် okay ကဲ see you next week bye bye